ပြည်တွင်းပြည်ပမှာဖြိုးလိုက်ဆိုင်ကိုကြီးရှုနေသောပရိသတ်ကြီးအားလုံးဘေးကင်းရာကင်းအနယ်ကင်း၍ကျန်းမာချမ်းသာလူရာပြည့်စုံကြပါစေ။ယခုရာသီဆက်ဝန်းတို့တရွေ့ပြောင်းလဲလာတာ2023ဂျွန်လဒုတိယပတ်ကိုရောက်ရှိလို့လာပါပြီ။ဂျွန်လဒုတိယပတ်ဂျွန်10ရက်ကနေပြီးဂျွန်14ရက်ကြာမှာနခကကြမဆိုင်ရာအဆူအကောင်အပြောင်းလဲတွေခုနှစ်ရက်သားသမီး12ရာသီဘွားကြီးရဲ့ကံတရားကိုကျွန်တော်တတ်သိနားလည်သလောက်ဟောပြောပြမှာဖြစ်ပါတယ်။3ရာသီဘွားကြီးကံတရားပြောပါမယ်။3ရာသီဘွားကြီးဆိုတာဇူလိုင်23နဲ့ဩဂတ်23ကြားမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားကြီးကယခုကာလမှာလှုပ်လှုပ်ရှားရှားဆွန့်ဆွန့်ဆာဆာတွားလာတော့မဲ့အချိန်ခရီးကြီးခရီးများမဲ့အချိန်အ ਨੇ ဆုံးအိမ်ထဲမှာမရှိဘဲတနေ့ကိုအပြင်ရောက်မယ်နိုင်ငံခြားခရီးကြာစီလောက်ကင်ထားတဲ့လူတွေအောင်မြင်မယ်အတွဲလိုက်အဆွတ်လိုက်တွားပြစ်လာပြစ်လှုပ်ပြစ်ပြည်တွင်းပြည်ပခရီးများမယ်ရှယ်ယာတွေလှုပ်ပြစ်မယ်တင်သားတွေတက်ပြစ်မယ်ရောင်းဝယ်ဖောက်ကားကုန်တယ်များလဲတွက်လက်နေမယ်အိုးအိမ်နေရာအိမ်အောင်တော့ခဏခွာတာဆွန့်ရတာရှိမယ်စိတ်ပင်မလူပင်မငွေပင်မနဲ့ဂျားတဲ့ကကိုယ့်ရဲ့ခရီးစဉ်တွေဟာအနာဂတ်အတွက်တာယာမှာဖြစ်တဲ့အတွက်ဆွန်လော့ဆွန်သာရင်းနှီးမြုပ်နှံမှုတွေလုပ်ရပါလိမ့်မယ်။အောင်မြင်မှာဖြစ်ပါတယ်ရဲရဲလုပ်ပါ။ဒီကြားထဲမှာပဲဗုဒ္ဓဘုနာနဲ့ပတ်သက်တဲ့ပစ္စည်းရွှေလူအလားပအကျိုးပေးမယ်။နှလုံးသားအိမ်တော်ကြီးချစ်သူကိစ္စများခဏခွာရပေမဲ့နောက်ပိုင်းအောင်မြင်မှာဖြစ်တဲ့အတွက်တိခတ်ပါ။အိမ်ကိစ္စအစာဦးကိစ္စတွေစာချုပ်အစ်စ်ချုပ်ရပါလိမ့်မယ်။တရားဒီဘွားထဲမှာပဲစနေတနုံးနေတောက်ကြနေနာရှိတဲ့လူများထူးထူးခြားခြားအောင်မြင်ကံကောင်းရွေးချယ်ခံရမှာဖြစ်ပါတယ်ထီပေါက်ဖို့လည်းရှိပါတယ်ပို့ပြီးတော့ကံကောင်းအောင်ဒီကာလတွေမှာနှက်ပြရောင်ခူရောင်အပြအစိမ့်နုအဝါနုလေးတွေဝတ်ပေးပါတစ်ကိုးခွန်အတွဲလိုက်ထီထိုးပါဗုဒ္ဓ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 နဲ့ပရိစ္ဆေပါနေ့တိုင်းစိတ်ပါပရိသေရပါမဖြစ်မနေငွေလိုချင်တဲ့လူများယခုကာလမှာဆန်စီစေးစားပစ္စည်းလေးမျိုးနိုင်တယ်လို့ဝယ်အခြေခံလူတန်းသားခက်ခဲတဲ့လူများကိုရအောင်ရှာရအောင်ကူပါအင်္ဂါနာဖြစ်တဲ့ဆန်စီစေးစားလေးမျိုးပတ်စံရှိလူတန်းသားများများများဝယ်များများလှူပါလှူထားတဲ့အစထောင်တောင်းသိန်းတန်းကလေးချီတဲ့ငွေတွေစာချုပ်တွေအောင်မြင်မှုရပါလိမ့်မယ်အလုံးဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ပြည်တွင်းပြည်ပမိတ်ဆွေရဟရှင်လူပြည်သူအလုံးဘေးခတ်သိမ်းရခတ်သိမ်းအနယ်ခတ်သိမ်းနေကင်းကြင်ပြီးချမ်းသာတုခနိဗ္ဗာန်ရကြပါစေလို့ဆုတောင်းလိုက်ပါတယ်